အားလုံးပဲမင်္ဂလာပါကျွန်တော်ချန်နယ်ကနေညီကိုမောင်နှမများအားလုံးကိုပြန်လဲကြိုဆိုလိုက်ပါရယ်ကျွန်တော်ဒီကနေ့မှာတော့ကျွန်တော်သတင်းထူးလေးပေါ့နော်ပြည်သူတွေသိကျင်နေတဲ့သတင်းလေးဖြစ်မယ်လို့မျှော်လင့်ပါရယ်လက်တလောမှာတော့ကျွန်တော်မြင်တွေ့နေရတဲ့သတင်းတချို့ကြောင့်ပြည်သူတွေစိုးရိမ်ပူပန်များရှိနေတဲ့ဘောတဲ့စိတ်မညစ်ကြဖို့ညီနောင်မဟာမိတ်သုံးခွဲကထုတ်ပြန်တယ်တဲ့ဆရာနာရှင်အမြင့်အဖြတ်ရေးရီမန်းချက်ကိုဘယ်တော့အခါမှလစ်လျူရှုသွားမည်မဟုတ်ကြောင်းကြေညာထားပါရယ်တဲ့ဒီစမှာ73ရက်နေပေါ့ဗျာကိုကန့် MNDA တအန်းNLD TLNA နဲ့ရခိုင် AA တို့ပါဝင်တဲ့မြောက်ပိုင်းညီတော်မဟာမိတ်သုံးဘွဲကလက်တလောမြင်တွေ့နေရတဲ့သတင်းတချို့ကြောင့်မြန်မာပြည်သူတွေစိုးရိမ်ပူပန်မှုများရှိနေသည်ကိုသိရှိထားပြီးပြည်သူတွေအနေနဲ့မစိုးရိမ်ကြဖို့ထုတ်ပြန်လိုက်ပါတယ်တဲ့ဒီစမှာစနေနေ့ညပိုင်းမှာတော့ထုတ်ပြန်တဲ့ညီတော်သုံးဘွဲရဲ့ထုတ်ပြန်ကြေညာချက်မှာလက်တလောတွင်တွေ့မြင်နေရတဲ့သတင်းတချို့ကြောင့်မြန်မာပြည်သူလူထုတစ်ရက်လုံးအနေနဲ့စိုးရိမ်ပူပန်မှုများရှိနေသည်ကိုမိမိတို့အနေဖြင့်သိရှိရပြီးတဲ့နောက်အဲ့ဒီကိစ္စရတဲ့အပေါ်စိုးရိမ်စွာပူပန်မှုမရှိစေရန်ပြောကြားစေလိုပါတယ်။အဲ့ဒီနေ့တူမိမိတို့အနေနဲ့ဘုံရီမန်းချက်အလုံးစုံပြေးသွားတဲ့အထိလှုပ်သင်းလှုပ်ထိုက်တဲ့တွေကိုမြန်မာပြည်သူလူထုတစ်ရက်လုံးနဲ့လက်တွဲကလှုပ်ဆောင်သွားမယ်ဖြစ်ကြောင်းကိုလည်းလေးစားစွာအသိပေးအပ်ပါတယ်လို့သူတို့ကြေညာထားပါတယ်။ဒါပြင်ဒပြိုင်နက်ထဲမှာစစ်ကောင်စီရဲ့ဖိနှိပ်မှုဒဏ်ကိုမျိုးဆက်တစ်ခုပြီးတစ်ခုခံစားခဲ့ကြရတဲ့မြန်မာပြည်သူလူထုတစ်ရက်လုံးမှာမျော်လင့်တောင်းတနေတဲ့နိုင်ငံရေးရည်မှန်းချက်တွေကိုမိမိတို့အနေနဲ့မြည်သည့်အခါမှာလစ်လျူရှုသွားမည်မဟုတ်တဲ့အပြင်နောက်လဲ၍သွားမည်သူများမဟုတ်ကြောင်းအသိပေးလိုက်ကြောင်းထပ်မံရေးသားဖော်ပြထားပါတယ်။ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးဟာရည်မှန်းထားတဲ့အတိုင်းစစ်ကောင်စီရဲ့စစ်စခန်းတွေပြည်သူလူထုကိုဒုက္ခပေးနေတဲ့လက်နက်ကြီးစခန်းဂုံးတွေကိုတစ်ခုပြီးတစ်ခုတိုက်ထုတ်ရင်ဆက်လက်ရွေးလျားလျက်ရှိကြောင်းတဖွဲ့ချင်းစီရဲ့ရည်မှန်းချက်နဲ့သုံးဖွဲ့စလုံးရဲ့စူပေါင်းရည်မှန်းချက်တို့ဟာအတိုင်းအတာတစ်ခုထိပြေဝခဲ့ပြီဆိုတော့လည်းအလုံးစုံသောရည်မှန်းချက်ပြေဝရန်မူအချိန်ကာလတစ်ခုအထိဆက်လက်ကြိုးစားတိုက်ပွဲဝင်ရအောင်မည်ဖြစ်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ပြောဆိုထားပါတယ်။ကဲမျိုးရီလက်တလောမှာတော့အကြံဖက်စစ်ကောင်စီကညီနောင်မဟာမိတ်သုံးဖွဲ့ကိုတရုတ်ရဲ့အကူအညီနဲ့ဆွေးနွေးမှုတွေလှုပ်ဆောင်ထားပြီးယခုလကုန်မှာထပ်မံလှုပ်ဆောင်မည်ဖြစ်ကြောင်းအကြံဖက်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်အကြံဖက်ဇော်မင်းထွန်းကထုတ်ပြန်ထားပါတယ်။ကဲအမျိုးလိုသိကျင်နေတဲ့ဒါသတင်းလေးပေါ့နော်တကယ်တော့ပြည်သူနဲ့သူတို့ကအဆုံးထိဆရာနာရှင်ကိုတော်လှန်သွားမည်ဆိုတော့ info လေးကိုကျွန်တော်ရလို့အမျိုးလိုပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်။ကဲအားလုံးလည်းစိုးရင်ပူပန်မနေပါနဲ့။ဘုပ္ပကသာဆွေးနွေးနေရ7 minutes ဆွေးနေတယ်။အဲတခုမှသဘောတူညီချက်မရဘူးဆိုတော့အဲသဘောမျိုးပါပဲ။ဘာမှသဘောတူညီချက်လည်းမရဘူး။ဘာလို့လဲဆိုတော့အာဏာရှင်နေတဲ့ပြည်သူတွေနဲ့အတူတူလက်တွဲပြီးသွားလို့မရတဲ့အနေအထားတစ်ခုဖြစ်သွားတဲ့အတွက်ကြောင့်မို့လို့ပါ။ကဲဒါဆိုရင်ကျွန်တော်တို့ဟိုဥချင်းပြောတာလေကျွန်တော်ဆက်ပြီးတော့နားထောင်ကြည့်အောင်ဗျာနော်။ခံမှုတစ်စက်မှမရတဲ့ပြည်သူအားလုံးကိုမိမဲ့ဖမဲ့မိတကွဲဖတကွဲမဲ့ဟိုဖြစ်အောင်နော်။အိုးမဲ့အိမ်မဲ့ဖြစ်အောင်လုပ်တဲ့လူကပြည်သူရဲ့ထောက်ခံမှုကိုလိုချင်တဲ့တဲ့စောက်ပတ်ပဲရမှာပေါ့။ဟမ်။ပြည်သူရဲ့ထောက်ခံမှုကိုလိုချင်ပြည်သူတစ်စက်မှမလုပ်နဲ့စစ်တပ်ကသူ့ဟာသူပြည်သူထောက်ခံမိတာဖြစ်မယ်။အဲ့လောက်တောင်းမှကျွန်တော်တို့ထောက်တောင်းမှဥနောက်မရှိတာ။သူပြည်သူကိုတစ်စက်မှမထိနဲ့။အဲ့ပြည်သူရဲ့ထောက်ခံမှုကလိုလိုရပြီးသားစစ်တပ်ကနော်။အခု PDF ဒီတိုင်းနာလက်နဲ့ခိုင်နေပြီးတော့ဘာကြောင့်ထောက်ခံလဲ။အမရှိသူရှိသူစောင့်ဆောက်တယ်လေကာကွယ်တယ်လေကဲထုတ်တယ်လေကဲဆဲတယ်လေဟုတ်တယ်ဗျာနော်ဒါအလှူကောက်တာတည်းရှိမှာပေါ့နော်အဲ့လိုဖြစ်တဲ့ချင်းကတော့ဒီတိုင်းနာလဲနဲ့ကနဲ့ BDS တွေကိုသူတို့ကတကယ်အဲ့လိုပြီးသူကပြန်ပြီးမှပြောင်းပြန်ပြန်အားကိုးလာတာစစ်တပ်အားကိုးတဲ့ဘက်မှာရှိတယ်စစ်တပ်ထောက်ခံတဲ့လူတွေတောက်ကိုသူတို့ရဲ့သမရကောတဲ့ကပြောလို့စစ်တပ်ထောက်ခံကြတာတောင်မှလူပေါင်း30ပြည်လာမပြည့်ဘူးလေဟုတ်တယ်ဒီလိုလူမျိုးကအများပြည်သူလုံခြုံရေးတရားဥပဒေစိုးမိုးရေးတိုင်းသူပြည်သားတွေအေးချမ်းရေးဆိုမှပေါက်ကပြောစစ်တပ်တာသူ့နေရာနဲ့သူလေးတိုင်းပြည်ကအေးချမ်းပြီးတာငြိမ်းချမ်းပြီးတာတရားဥပဒေကလည်းစိုးမိုးပြီးတာတရားဥပဒေဖျက်တာလဲဒီလူဒီပဲနော်ကြောကြောငြိမ်းချမ်းရေးဖျက်တာလဲဒီလူဒီပဲနော်တိုင်းပြည်မွေးအောင်လုပ်တာလဲဒီလူဒီပဲနော်ငြိမ်းချမ်းနေတာကမငြိမ်းချမ်းမီးမွေးတာလဲဒီလူဒီပဲနော်ဟုတ်တယ် PDF ဒီကို NUG ကြောင့်တိုင်းနာရီရဲ့မြောင်ထိုးဖင်းဖင်းကုန်မှုကြောင့်အာဂင်အေးရဲ့ဟွာပေါ့မြောင်ပြင်းမှုကြောင့်ရှောက်ပြုံးတမင်းအောင်လဲရောက်အကုန်လုံးတိုးထဲရောက်တာနော်အဲ့ဒါကျွန်တော်ပြောတာကအဲ့ဒါဒီကဘာဆိုင်လို့လဲကျွန်တော်တိပြီးသားမထင်နဲ့ तू ကဟိုနိုင်ငံရဲ့ရသွားချင်တယ်လို့ तू ပြောတာကြောင့်ကျွန်တော်ထောက်ပြတာနော်တိုင်းနာလက်နဲ့ကဲဟိုတာဒီနေ့အကောင်းနဲ့နေတယ်အာစစ်တပ်ကရွာပြီးဝင်ပြီးမှမီးရှို့တယ်တပ်ဖြတ်တယ်
ไอ้อาชิงอ่ะตู้ตรุโหโหเล่นเนี่ยเล่ปลาเนี่ยบ่เปลี่ยนลงไม่อ่ะอาชิงเนี่ยบ่ลงเลยอกูรู้โตแท้วนกงเลยดิโตแท้วตาเพิ่นติอารมณ์ PDF ติผิดออกลงตาแลสิตาเพิ่นเนาะตายนาดิอารมณ์ติโลอินอาดิเปลี่ยนพี่ต้องตีนละออกหัวลงตาแลตู่เพิ่นอกูตายนาดิอ่ะตู่ปีเนี่ยกู่ปีเนี่ยน่ะอกูตู่เยหัวบ่อุบัติดิเยสวยพี่คามาตู่เยหัวหัวปีตู่อุชวยดิลงหัวโอ้หัวผิดละออกลงตาแลตู่เพิ่นมิงออกเลยสอกต้องสอกต้องไม่จักละสอกอูน้องบ่สิละตู่ลงตาနော်ဟုတ်တယ်ပင်းလုံစာချုံမှာပင်းလုံစာချုံမှာသွားဆွေးနေတာမှာကြာကြအောင်မှာအခုမင်းအောင်လိုင်းကဟိုတမတာယူယူပြီးမှာအရတန်ဖက်တော်မပြည့်တယ်တမတာယူယူပြီးခါမှာအရနဲ့တော်မပြည့်တော့ကိုးစီရလဲဒီလောက်ကလေးတလက်မခွဲပဲရှိတယ်ဟိုအရတန်ဖက်တော်မပြည့်တယ်တမတာယူယူလာအာနာတင်းလိုက်ခါမှာတိုင်းနာနေမြေဒီလဲအလိုအလိုနဲ့လောမြော်ပြီးသားဖြစ်တော့တယ်တစ်ဖက်ကတော့ယေရှုတင်စရာတော့ဖြစ်တယ်မှာနော်အမေအောင်လဲအာနာယူခါမှာဗမာလူမျိုးတွေသူစစ်အာနာစင်စနစ်ဆိုးကမခံစားဘူးတဲ့လူတွေနော်ဟောတိုင်းရင်းသားတွေကိုတတ်ဖြတ်ပြီးပြန်လာလို့ရှင်သူတို့ဗမာအချင်းချင်းတွေကပန်းအော်ဘို့တပေပန်းနေနဲ့ကြော်တာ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 တိုင်းရင်းသားတွေကမျက်ဤမျက်ခွနဲ့ဖြစ်တဲ့ရှင်တိုင်းရင်းသားတွေကဘဝတွေပြက်ပြီးခါမှာကဲဘယ်မှာတိုင်းကလို့တိုင်းရမမတိ BBC BOA ကနဲ့အိုရာလွဲလို့ဘာမှမလုပ်နိုင်တဲ့ဘဝမှာစစ်တပ်ကြီးပြန်ဝင်လာလို့ရှင်လက်ကိုလေဝါတီးပြီးခါမှပန်းစည်းတွေဟိုဟိုဟိုပုံမောင်းနေတီးပြီးကြိုတဲ့အားတွေဆိုအခုသူတို့ဘာဖြစ်သွားလဲဟာမင်းအောင်လဲရမယ်အကုန်လုံးလက်လက်ခံပြောင်းလုံးလိုက်တာအခုဆိုသူတို့ဗမာအချင်းတော့ပုံပြီးမှခံစားတော့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဲ့ဒါဘယ်တိုင်းတားခါမှသွားပြီးသွားမှမြောက်ပေးဘူးပြောချင်တဲ့သဘောကဘယ်ချင်းကလည်းမမြောက်ဘယ်ဘသူကမှမြောက်ပေးမင်းအောင်လည်းကလုတာနော်ဟုတ်တယ်ဥရှင်းပြောတကယ်ကောင်းတယ်မင်းအောင်လှိုင်လုံးတော့ကောင်းတော့တရောက်တယ်လေသူဖျားပေးခဲ့လို့ပဲအစားအပြာမျိုးမဆိုရင် तू ကဘလို့ဘာပြောမလဲဆိုတော့မြန်မာနိုင်ငံရန်ကုန်မလေးမပြောနိုင်အောင်မြန်မာနိုင်ငံတနင်္ဂနွေလုံးမှာဆန္ဒမပြတဲ့မျိုးမရှိအောင်ပြောတယ်ကျွန်တော်ချင်းနေတယ်လို့ရိုးသားတဲ့ချင်းနေတော်မှမျိုးနိုင်စေဆန္ဒပြတယ်ကြည့်ဟုတ်နော်ဘလောက်ထိငင်းချမ်းမှုလိုချင်တယ်ဘလောက်ထိအေးချမ်းမှုလိုချင်တယ်ကြည့်ကြည့်လားဟိုးပူတော်ဟိုးကြောင်းကလောင်းမှာပါဆိုဘာမှမတည်တဲ့ဆာဆာနာပြရပြောဆိုမြန်မာနိုင်ငံမှာဆာနာမပြတဲ့နေရာမှာမရှိဘူးအဲ့လောက်ထိလူဒီဘယောစီလောက်အုံပြီးတနင်္ဂနွေလုံးထွက်လာတဲ့ချိန်မှာတော့တန်းတန်းနဲ့ဆယ်မရှိပါဘူးတဲ့ဟောအဲ့ဒါကိုဟိုတနင်္ဂနွေလုံးထွက်လာတယ်လို့မပြောနဲ့တဲ့ခင်ဗျားတို့ဒီမော်ကူစီစီနဲ့မှတန်ဖို့ကြည်ဆမ်းမဲ့ရမှာဆိုလိုက်ပြီးတလေအခုဆိုတရားဝစစ်တပ်ထောက်ခံပွဲလောက်ပါစစ်တပ်ထောက်ခံတင်းနေတော့လောက်ခံမှာထွက်လာလဲတနေ့ထွက်လာလဲလူပေါင်း30မကျော်ဘူးတနေ့ထွက်လာလဲလူပေါင်း30မကျော်ကဲစစ်တပ်ထောက်ခံတဲ့လူဆိုဟုတ်စစ်တပ်ထောက်ခံတဲ့လူပေါင်းတန်း50တန်း60မှာလူပေါင်း30ပဲရှိတာလားဟုတ်တယ်သဘောပေါက်တဲ့ပြီပေါ့စစ်တပ်ဆိုတော့ထောက်ခံစရာလည်းမအကြောင်းမရှိဘူး तू ကဟိုဘာဒီအဖွဲ့စည်းလက်မဟုတ်ဘူးဘာမှမဟုတ်ဘူး तू ကနိုင်ငံကလစာပေးပြီးခါမှ तू ကဟိုလုံခြုံရေးလို့ခိုင်းထားတဲ့အဖွဲ့စည်း तू မှအောက်ချုပ်ရေးနဲ့လည်းမဆိုင်ဘူးဟုတ်တရားရေးနဲ့လည်းမဆိုင်ဘူးနော် तू ကအစိုးရလက်အောက်မှာရှိတယ်ရဲလက်အောက်မှာမရှိဘူးရဲကပဲဖာမီထိန်းနေရမှာစစ်တပ်ဆိုတာကအစိုးရဝန်ထမ်းပြီးတယ်ဥပဒေကျူးလို့ရဲကအရေးယူမှာစစ်ဥပဒေနဲ့အရေးယူလို့မရတဲ့ဟာအရက်ဖက်နဲ့တက်ဆိုင်နေဆိုရဲကပဲစစ်တပ်ကအရေးယူရမှာစစ်တပ်ဆိုတာကရဲလက်အောက်အစိုးရလက်အောက်မှာရှိတယ်ခုတော့ဥပဒေလည်းသူတို့ပဲဖျက်ဆီးတာပဲနိုင်ငံရေးလည်းဖျက်ဆီးတာပဲအကုန်လုံးဖျက်ဆီးတယ်စောက်ရဲမပါဘူးဘာမှမတည်ပဲနဲ့အာဒီမိုကရေစီလို့ဒီမိုကရေစီလမ်းကြောင်းအတိုင်းတွားချင်တာဗာဒီဇုံဒီမိုကရေစီရှော့ပြောနေတာပါတီဇုံဒီမိုကရေစီသူများတွေကပါတီဟိုပါတီဇုံဒီမိုကရေစီပြောတာလဲသူလဲပါတီဇုံဒီမိုကရေစီပြောလိုက်တာပဲဘာမှကိုမတည်တာဟုတ်တယ် तू ကတကယ်အဲ့ဟဲ့အတိတ်ပဲတကယ် तू ကတိလို့ရှင် तू တိလို့အတီအလုံးလုံးမလားအမှန်ပဲဗျတိလို့ပုန်းနေတော့ဝါကြည့်ရေသူတို့ငွေချင်းလဲတလောက်ချမ်းသာတဲ့လူကတလောက်ထိအပြစ်မထွက်ရအောင်နော်အေးနော်မသူမင်းမနဲ့အေးနော်မကြီးကအေးကြီးပြီးဝယ်ပြီးမှအေးရတဲ့ဘဝမှာတော့မမသေးဘူးလေကကျေတော့မယ်။ဥမာအုံနောင်ညာဟိုမပြိွားတဲ့လူအဲ့လိုတော့ဖုံးသုံးတော်ညာလဲလိုင်းသုံးတော်ညာလဲဟိုလိုင်းကိုဘလို့သုံးရမှန်းကောင်းကောင်းလိုင်းမသုံးတတ်တဲ့လူတွေနော်။ဟိုလူတွေနဲ့ဘလို့ဖလှယ်ရကောင်းမှမသိတဲ့ဟာတွေကလိုင်းသုံးတယ်ဘလို့မှကိုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အကြောင်းအရာသူတို့တိကိုမသိတာ။မသိတဲ့ချေသေးလူတွေနဲ့တော့ပြောလုံးဝဆန့်ကျင်မယ်ပဲမဟုတ်ဘူးလိန်တာပဲ။စစ်သားတွေတန်းစီတို့ကြိုးတုတ်ပြီးမောင်းသွားလည်းမဟုတ်ဘူးကျင်းတဲ့ဟာဘယ်နှယူနှဖုံးဝယ်လာတယ်လည်းမသိဘူးဟောအဲ့လိုလုပ်တာနော်ဟောမလိုင်းပေါ်မှာဆိုလည်းမနဲ့စီးမနဲ့စီးရတာဟာဒီဟာဂရီနီတွေက
ဒါစိုးမုံထားတဲ့နေမြေလေးလေရင်လာပြီးခါမှတခါတဲ့ဘုံကျဲပလိုက်တဲ့မနေ့စေးသားအကုန်မီးလောင်တယ်ဟာမဟုတ်ဘူးဟာဟိုခဏနေကြဟိုဘီဟို PDF တရားမီးချိုးတာဟာဟာလေနဲ့ဘဝနဲ့တိုင်းတိုင်းပြစ်နေတာမြေသားနဲ့ PDF တရားမီးချိုးတာလေဒုက္ခပဲကဲမြို့ view လေးရတော့ပဲဥချင်း video လေးကိုကျွန်တော်ကြည့်ရအားရတယ်ဗျမင်းအောင်လည်းဟိုခွေးစီလည်းလောက်လောက်လေးတယ်မကွဲပဲရှိတယ်ဟဲ့လားအော်ပြောတတ်လိုက်တယ်ဗျာနော်ဟိုညံလည်းတိတ်နေတော့မင်းအောင်လည်းဟိုသူ့ကိုထောက်ခံတဲ့သူတွေကိုကျွန်တော်ပို့ပြီးတော့ပြောချင်တာဗျာနော်ဟိုဘလို့စိတ်နဲ့ဘလို့စိတ်ကူးနဲ့ထောက်ခံကြလဲတော့ကျွန်တော်မသိဘူးနော်ဟိုသူတို့သတင်းတွေဒီလောက်အလိမ့်နေအများကြီးလက်ဘူးလက်ကျက်မိရတော့မှထောက်ခံနေတော့မှဆိုရင်တော့ခမရဲ့အုံနောက်ကခမရဓမင်းစားပြီးကြီးရတာမဖြစ်နိုင်ဘူးလို့ကျွန်တော်ထင်တယ်။အဲဒါကြောင့်မို့လို့ခမရကြီးစားပြီးကြီးတာပဲဖြစ်လိမ့်မယ်လို့ထင်တယ်။ဘောမတွေကိုကျွန်တော်ပြောချင်တယ်ဗျာနော်။ကဲဒီလောက်ပါပဲမျိုးတို့ရေ။နောက်ထပ်အကြောင်းအသစ်တွေတွေ့ရင်ကျွန်တော်ထပ်မံဆူစီပြီးတင်ပေးပါဦးမယ်ခမရ။